မင်္ဂလာပါဂျွန်လာတရရနေ့ညနေခင်း6:00အချိန်တိနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ကျွန်တော်စိုးသူအောင်ပါလေကီကောမြို့တင်နာက KNU စုံဖို့နေရာတွေကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပိတ်ခတ်ခဲ့ပါတယ်မန္တလေးမြို့မှာမြို့ပြပျောက်ကြားနှစ်ဖွဲပူပေါင်းပြီးစစ်ကောင်စီကိုပြန်လေတိုက်ခိုက်မယ်လို့ဆိုပါတယ်အချိန်မီဆေးမကူးတာနိုင်ငံေလို့ကျွတ်တော်ကိုစလေတယောက်တော်ရင်စခန်းမှာကွဲလွန်ခဲ့ရပါတယ်နိုင်ငံတကာသတင်းတွေမှာတော့တနစ်ကို9တန်ချင်း3900ထုတ်လုပင်းပေမဲ့ ကဘာပရဟမအူဇောငမွေးမြူရေးသင်မောဆိုတဲ့တဲ့င်းကိုလေသိမ့်ဆပ်ပေးဖို့ရှိနေပါတယ်။ကရင်ပြည်နယ်မြောက်ပိုင်းခရိုင်ကရင်ယူထိချုပ်နယ်မြေတမဟာချောက်လေကီကော်မြစ်စ်ကိုစစ်ကောက်စီတက်ကလက်နက်ကြီးတွေနဲ့ပြစ်ခတ်နေကြအောင်မြေပြင်သတင်းတွေအများအပြားတီးရပါရယ်။စစ်ကောက်စီတက်ဟာမီလာ30ယန်းနဲ့ညနေ9နာရီဝန်းကျင်ကစလို့60မှ60မှ120မှမှာလိုနဲ့စစ်ကောက်စီတက်အခြေစိုက်ဆွဲတော်ကောင်လက်ခတ်တောင်ကြက်ရင်ကောင်ထီးမဲ့ဝါခီတို့ကံဒီ လဲ့နယ်ကြီးတွေနဲ့ပြစ်ခတ်နေတာပါစကဆာနဲ့ပြစ်ခတ်မှုကနှေးစင်လို့လို့ဖြစ်နေတာကျွန်တော်တို့တိတ်ဘောဘူးစခန်းကိုတိမ်းမိနောက်ပိုင်းသူတို့ဘက်ကကျွန်တော်တို့ဆူမိုးထားတဲ့ဂုံးတွေကိုလဲ့နယ်ကြီးတွေနဲ့နှေးစင်လို့လို့ကိုပြစ်နေတာကျွန်တော်တို့ဘက်ကလည်းစနိုက်ပါလဲ့နယ်ကြီးတွေနဲ့ပြန်ပစ်တယ်ဒါကတော့နှေးစင်လို့ဖြစ်နေတာပါညာကတော့သူတို့ဘက်က120မမရိနေအချက်ကြီး14ချိန်လောက်ကိုပြစ်တယ်ဗျာလို့ KNL တက်ဖောက်ဝင်တယောက်ကပြောပါတယ်6ကောတီသားမှာ2029ဒီဇင်ဘာ19ရက်ကစလို့ စကောက်စီတက်တေကျူးကြော်လာတဲ့စစ်ပွဲကြောင့်တိုက်ပွဲတွေပြင်းထန်လျက်ရှိတာပါစကောက်စီလာအောက်ခံနေကြာဆောင်တက် BG ဟာလည်းမေလ26ရက်နေ့ကစလို့၄ရက်ကျော်ဒီသတ်အတွင်းကိုအင်အား300ဂျွန်နဲ့ဝင်ရောက်လျက်ရှိပြီး KNU ကတင်းယူထားတဲ့တိတ်ဘော်ဘူခံကိုပြန်လည်သိမ်းယူဖို့စစ်အင်အားဖြည့်ဆင်းနေကြအောင် KNLE တရိန်ရင်းမြစ်တွေကသိရပါဗါအဆိုပါတိုက်ပွဲကြောင့်ဖလူလီစစ်ဆောင်စခန်းဟာလျှက်စည်ချရောက်ရာနေရာနဲ့ဤကပ်နေတာကြောင့် ပြိလူရာကိုရှောင်ပြေးဖို့လုံးဆောင်နေကြကြောင်းလည်းသိရပါပါတယ်ခင်ဗျာပြင်းိတ်ခန်နေရတဲ့မန္တလေးမြို့နေပြည်တော်တို့အတွက်မြို့ပြပြောင်ကြားတပ်ဖွဲ့နှစ်ဖွဲ့ပေါင်းပြီးစစ်ကောင်စီကိုပြန်လည်တိုက်ခိုက်သွားမှာဖြစ်ကြောင်းမြန်မာ Revolution Ranger 4ကသတင်းထုတ်ပြန်ပါတယ်အဆိုပါအဖွဲ့နဲ့အတူမြို့ပြပြောင်ကြားအဖွဲ့တစ်ခုဖြစ်တဲ့ Motherland Mandalay Force တို့ကပူးပေါင်းပြီးမဟာမိတ်ဘုတွေစစ်စင်ရေးတွေကိုပြုလုပ်သွားမှာဖြစ်ကြောင်းသိရပါဗျမြို့ပြမှာပြောင်ကြားတိုက်ခိုက်မှုတွေအားနေတော့ရင်ကျွန်တော်တို့မြို့ဟာ စစ်ကောင်စီရဲ့အပြိနှိမ်ခံဘောကရောက်သွားနိုင်တာမို့အားလုံးသောပြည်သူတွေကလည်းလက်တွဲညီညီစစ်ကောင်စီကိုသုံးလန့်ကြပါလို့မြန်မာ Revolution Rangers ဖို့ကဘိုးအောင်မြေကပြောပါရယ်။မန္တလေးမြို့ပေါ်နဲ့အနီးဝင်းကျင်မှာပြောက်ကြားတိုက်ခိုက်မှုများစွာလှုံ့ဆော်ခဲ့တဲ့မြို့ပြပြောက်ကြားတပ်ဖွဲ့တချို့ဟာတော်လှန်ရေးရှမ်းမုံငေမရတာမြို့ပေါ်မှာနေထိုင်ဖို့ခက်ခဲလာတာစတဲ့အဆင်မပြေမှုတွေကြုံတွေ့လာရကြကြောင်းပြီးရပါရယ်။မြို့ပြပြောက်ကြားတိုက်ခိုက်မှုအားနေလာတဲ့မန္တလေးမြို့မှာ ဆောဆုရဲ့ဖိနိတ်အနိုင်ကျင်းမှုတို့နိုင်စင်ရဆက်ဖြစ်ပေါ်နေပြီးခိုးဆိုးလူရဲ့ဓမြအတိုင်းမှုတွေလည်းကြုံတွေ့ရရရှိပါရခမရဆက်လက်ပြီးတော့စိမ်မကောင်းစရာသတင်းတပုတ်ကိုလည်းတင်ဆက်ပေးပါဦးမယ်ကချင်ပြည်နယ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်တယောက်အချိန်မီစေကုသမှုမပြုတ်နိုင်လို့တော်ရင်စခန်းတစ်ခုမှာကွဲလွန်ခဲ့ကြကြောင်း NLD ပါတီပြည်နယ်တရင်ပြောင်းကြ아요အဖွဲ့စည်းကနေသိရပါပါတယ်ကချင်ပြည်နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဝင်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးချင်းဖေလင်းဟာ ဂျိုနာတရရနေ့မနက်3:48မိနစ်မှာအသေးယောဂာနဲ့꿰လွန်ခဲရတာပါ။ဥချင်းဖီလင်ဟာကျောက်ကပ်ပြီသူစီဂျူယောဂာအခန်းရှိသူလည်းဖြစ်ပြီးနေပြီးတော့မှာလွတ်တော်အစီဝေးတက်ရောက်ဆင်းလည်းကစေကူတာမှုတွေခံယူခဲရသူဖြစ်ကြအောင်ဆိုပါရဲ။ဥချင်းဖီလင်ဟာ2005 2020ခုနှစ်ကာရှင်းပြည်နယ်မန်စီမြို့နယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်အဖြစ်လွှတ်တော်တာဝန်တွေကိုထမ်းဆောင်ခဲကြအောင်သိရပါရဲခမယား။ စလပြီတော့နိုင်ငံတကာသတင်းတွေဘက်ကိုလည်းကြွားရအောင်ပါတနစ်က9000 3000ထုတ်လုပ်ပေးမဲ့ကမ္ဘာ့ပထမအဦးဆုံးငှအမွေးမြူရေးတင်မောဆိုတဲ့သတင်းကိုလည်းတင်ဆက်ပေးဖို့ရှိနေပါပါ ခုရှင်ဝမ်းလိုခေါ်တဲ့ကမ္ဘာပထမဆုံးငားမွေးမျိုးရေးတင်မဟ2022ခုနှစ်မေလ20ရက်နေ့ကတရုတ်နိုင်ငံကျင့်တောင်မြို့အရှိဘက်ဆိုင်ကန်ကနေစတင်ထွက်ခွာသွားခဲ့တယ်လို့တရုတ်နိုင်ငံငားလေးလာရေးပြည်ပြောင်းမယ်တရုတ်နိုင်ငံငားလေးလာရေးအကယ်ဒမီကဆိုပါတယ်၎င်းတင်မပေါ်မှာတော့ရေစီး15ခန်းတက်ဆင်ထားပြီးရေစီးတစ်ခုစီဟာပုံမှန်ရေကူးကန်တွေထက်နှစ်ဆကျော်ပိုမိုကြီးမားတဲ့အတွက်တစ်နှစ်ကိုငားတန်ချိန်3,000လောက်အထိထုတ်လုပ်ပေးနိုင်စွမ်းရှိပါတယ် အစိုးရတင်မော်ဟာအရှေ့120ပေနဲ့အခြေ148ပေရှိပြီးတံချိန်3300အလေးချိန်ရှိပါတယ်အခုဆိုရင်တော့ဒီတင်မော်ဟာအပူချိန်အလိုက်5မျိုးစုံကိုဝိုင်းမြေပိုးအတွက်ပင်လယ်ဝအရှေ့တိရုပ်ပင်လယ်နဲ့တောင်တိရုပ်ပင်လယ်ရိစီ ဦးဒီတွားနေပါရဲအဆိုပါတင်မောကိုကျင့်တောင်ကန်စွန်ဖွံ့ဖြိုးတိုးတက်ရေးအသင်းကတိဆောက်ခဲ့တာဖြစ်တယ်လို့ Fish Farmer Magazine မှာဖော်ပြခဲ့ပါရဲခိမင်ငားမွေးမြူရေးလုပ်ငန်းကိုတိဆောက်မဲ့တရုတ်နိုင်ငံရဲ့စီမံကိန်းတွေကိုအကောင့်အထယ်ဖော်ဖို့ကျွန်တော်တို့အနေနဲ့ခြေလှမ်းတိုးချဲ့နေပါရဲလို့၎င်းအသင်းရဲ့ပြောကြားတာဖြစ်သူဒေါန့်ရှာကွမ်ကပြောပါရဲပတ်ဝန်းကျင်ထိခိုက်မှုမရှိစေဘဲငားမွေးမြူမဲ့ဒီတင်မောရဲ့အ धिक ရည်ရွယ်ချက်ကတော့ပင်လယ်ရေကလေတူးညင်ညမ်းမှုမရှိတဲ့နေရာမှာ ငါမွေးမြူသွားဖို့ပဲဖြစ်ပါတယ်လို့ သူကဆက်ပြောပါဗျလက်ရှိအချိန်မှာတော့အဆိုပါတင်းမောနဲ့အလားတူတူတဲ့တင်းမောနှင်းကို2024ခုနှစ်မှာ match လာမှာစတင်လေပတ်နိုင်မှုမျှော်မှန်းထားပြီးပုံမှုခမိတဲ့ဤပညာနဲ့တိစောက်ထားတဲ့သရုပ်ထောင်မြောက်တင်းမောကိုတော့လာမယ့်နှစ်မှာလေပတ်နိုင်မှုရည်ရွယ်ထားပါတယ်ဒီတင်းမောတွေအားလုံးမှာတော့ရေအောက်ကင်မရာတွေအယုံခံစနစ်တွေနဲ့အလိုအလျောက်အစာကျွေးစနစ်တွေကိုတပ်ဆင်အသုံးပြုသွားဖို့မျှော်မှန်းထားပါတယ်စောင်းဦးကာလာမှာတော့ ခုချိန်ဝမ်းတင်မောင်းနေအတူအရှိတရုပ်ပင်လယ်ပြင်မှာပထမဆုံးငပုတ်တင်ဝါတွေကိုမွှေးမြူထုတ်လုတ်ပေးနိုင်မှုရည်ရွယ်ထားပါတယ်။အပူချိန် 80°F နဲ့ 80°F ဝန်းကျင်မှာရှိတဲ့တောင်တရုပ်ပင်လယ်မှာတော့ကော်ပီယာ9နဲ့ဂရူပါ9တွေကိုမွှေးမြူသွားမှာဖြစ်ပါတယ်။အင်းများတဲ့ရေပြင်ကိုလိုအပ်တဲ့ငခွေးရှာနဲ့ ကလန်ဒရီစမောငါးတွေကိုတော့ပင်လယ်ဝါမှာမွေးမြူသွားမှာဖြစ်ပါတယ်တရုတ်နိုင်ငံကနေတင်ဖို့ရဲ့ငါးတချို့ကတော့တရုတ်နိုင်ငံအတွင်းမှာဖန်စီရရှိခဲ့တာဖြစ်ပေမဲ့ငါးတချို့ကတော့တရုတ်နိုင်ငံပြပကနေဖန်စီရရှိခဲ့တာပါတချို့ငါးတွေကပြပကနေတင်သွင်းပြီးနိုင်ငံသားကိုပြင်လဲတင်ဖို့ဖို့အတွက်မွေးမြူထားတာပါလို့တက်စမီးနီးယားတက္ကသိုလ်အန်နဝဂေဟဗေဒစင်တာမှာသူတည်တည်တူဖြစ်သူကာစတီနေရှ်ကပြောပါတယ် ဤမ ادر ရင်စီစဉ်ကိုခနာရင်နာကြပါ၏။ချိရှိကြတဲ့မိဘပြည်သူတို့ဦးရင်းစီကို Jesus အထူးပဲတင်ရှိပါရတယ်။ကျွန်တော်တို့တဲ့နဲ့တူတူပြန်ဆောင်ကြပါဦးမယ်။